ခင်နာတော့ကြောင်းလည်းမတူကြပါဘူးပါမမခင်နာဆိုတော့ SP Bakery မှာစတယ် Instagram မှာ Instagram မှာစတယ်ဒီပါလေဒါနဲ့တက်မှာဒါတိကိုစတွေ့တော့ဒါဘူးလေးอ่ะဘူးလေးညင်ခင်ဗျကိုဘူးလေးညင်တယ်ချောလိုက်တာဘာပြောခဲ့ရှိသေးရဲ့ချောလိုက်တာလို့ပြောခဲ့ခင်ဗျကောမျိုးကိုညင်ဟာလုံးဝညင်တာလေတကယ်လုံးဝဘယ်လိုပြောမလဲ angular ဖြစ်တယ်ပေါ့နော်ကောင်ဖိုလိုမော်ဒယ်လုံးဝနိုင်ငံခြားဖိုလိုမော်ဒယ်တောင်းတဲ့ရန်တူရယ်ရန်လေသူ့ပုံကျလို့ရှိရင်တွေ့တွေ့တွေ့ွားရုံမျိုးတဖဖို့တွေ့ရအောင် Instagram မှာပြောရနော်အဲ့လိုပဲမဟုတ်သမီးသူ့အကြောင်းကလည်းသူ့အကြောင်း play သွားကြည့်ရယ် play လိုက်ကြည့်ရယ်ဒါမဲ့မတွေ့ပြလိုက်ဘူးဟိုမျိုးအကြောင်းနေရာလည်းမတူသူက network သမီးက MS ဆိုရယ်ပေါ့နော်သူကအခုကြောက်တက်တော့သမီးကကြောက်ထွက်လိုက်ပြီပေါ့နော်အဲ့လားအဲ့လိုဆိုတော့ mutual friend ရှိရပါပေါ့နော်အဲ့တော့ကြောက်အားလုံးကကြီးလာပို့ချောလာရယ်ပေါ့သူကတကယ်ချောရယ်လောလောလောလေးဒီနေ့အားဒါတရုတ်ဒီဇိုင်းလေးနေနော်တရုတ်ဒီဇိုင်းလေးဆိုတော့ခါဒါဒါနှစ်ယောက်သားအခုဒါမြန်မာလဲဒါစုံတွေ့ရတယ်ဆိုစိတ်ထဲမှာတော့ခင်ဗျနှစ်တွေ့ရတော့ဘယ်ဖြစ်နေလဲအော်ပြောတာပါဟင်းပေါ်ရလာရယ်ဆိုပြီးတော့ခလာလေးอ่ะ I saw you and I was like ပေါ်ရโอเคပါဒီနေ့ TikTok တွေကိုကြည့်ကြည့်ပြန်လာကြည့်ပြန်ရဲ့အဲ့ချို့ကတော့ TikTok ဆိုဖြစ်လေးဖယားလေးကိုကြိုက်လိုက်အဲ့ cute ပါလေးတွေမြန်မာဒီပွဲအာဒီကောင်ကတက်တဲ့ injection ဟာပေါ်တယ်နော်ဒါမီးရောစိတ်ဆုံးဆုံးတာတစ်ခါလေးတိုင်တိတ်မတင်ဘူးသူကမျက်နှာမှာဒီခါလေးဖြစ်နေတယ်ဒီကနှကန်းချစ်တယ်နှကန်းလုံးဝထိုးစရာမလိုကိုရီးယားအရင်ကစက်သူကပြပြီးတော့ကိုကိုလုံးဝသူကတော့လာသမီးထက်ကြည့်ပါအရင်ကပိုရှိရလာသမီးတောင်းပြလို့သူလာလို့မဟုတ်တယ်ကျေရပ်လို့အရင်ရရှိတာပဲဟုတ်လို့မမရောထိတ်ထိတ်ကိုဘယ်လိုနေရာလေးလဲမလုံးလေးလဲနှောင်းလေးလဲဘူးလေးလဲမျက်လုံးလေးကြိုက်ထိတ်ဆိုလို့ရှိရင်ပြုံးဆောင်ပါလားမပါဘူးလားသူကကြည့်ပဲပြုံးဆောင်ပြသွားနော်သူလည်းဝသနာပါရယ်နော် you like modeling သူကပြောတယ်သူက modeling တင်ကောင်သူကပြုံးဆောင်ပါပါသားဟာပြောတယ်ထိတ်တို့လည်းဒါတကယ်လို့လားနည်းပညာတွေလားအတူတူလုပ်ခွင့်ရမယ်ဆိုဘလိုပုံစံမျိုးလေးလုပ်ချင်လဲဘလိုပုံစံမျိုးလေးကြားတယ်တော်ရတော့တိတ်မစင်းစားရသေးဘူးပေါ့နော်ဟိုဟာချင်းနေပုံမူတည်ရပါ့မဒါမဲ့လုံးမရတယ်ဆိုတော့လုံးချင်ပါတယ်ဟုတ်ပေးတတ်တယ်ဟိုချင်းတဲ့တို့နှစ်ယောက်စလုံးအားပေးကြပါပေါ်ကြလဲအခုဟိုဟာနည်းနည်းတက်ပေါ့နော်ဒီ new face model ဆိုတော့လည်းသူ့လည်းအားပေးကြပါလို့ပြောချင်ပါတယ်ရှင်မိမရောပါပေးပါသူမိမရောလည်းအားပေးပါကျေးဇူးပါ